မင်္ဂလာပါရှင်2024ခုနှစ်မေလ28ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နိုင်တွင်ကဖြစ်ပေါ်ခဲ့တဲ့နေ့အပူချိန်အခြေအနေများမှာတနင်္သာရီတိုင်းဒေသကြီးမှာမေလရဲ့ပုံမှန်ပူချိန်ထက်5ဒီဂရီဆက်စီရပ်ပိုခဲ့ပြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်2ဒီဂရီဆက်စီရပ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်3ဒီဂရီဆက်စီရပ်မှ4ဒီဂရီဆက်စီရပ်အထိနဲ့မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာမေလရဲ့ပုံမှန်ပူချိန်တို့အောင်5ဒီဂရီဆက်စီရပ်မှ6ဒီဂရီဆက်စီရပ်အထိလျော့နေခဲ့ကရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာမေလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။2024ခုနှစ်မေလ29ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူးခြားတဲ့နေ့အပူချိန်အခြေအနေများမှာကော့တောင်းမြို့မှာ 36.9 ဒီဂရီဆက်စီရပ်မြေမြို့မှာ 36.5 ဒီဂရီဆက်စီရပ်ဇောင်းတူမြို့မှာ 36.2 ဒီဂရီဆက်စီရပ်မိုးမိတ်မြို့မှာ 34.9 ဒီဂရီဆက်စီရပ်တဝယ်မြို့မှာ 33.6 ဒီဂရီဆက်စီရပ်ညာဦးမြို့မှာ 33.5 ဒီဂရီဆက်စီရပ်မြင်းမူမြို့မှာ 33.3 ဒီဂရီဆက်စီရပ်နဲ့ရေဦးမြို့မှာ 33.2 ဒီဂရီဆက်စီရပ်တို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမိုးရေချိန်များမှာကွာမြို့မှာ 5.16 လက်မတက်မူးမြို့မှာ 3.86 လက်မပေါင်မြို့မှာ 3.93 လက်မပင်လောင်းမြို့မှာ 3.62 လက်မတောင်ကုန်းမြို့မှာ 2.95 လက်မ၊တန်တွဲမြို့မှာ 2.64 လက်မ၊တထုံမြို့မှာ 2.56 လက်မ၊ရှမ်းရွာတင်မြို့မှာ 2.43 လက်မနဲ့မော်လမြိုင်မြို့မှာ 2.32 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီနေ့နေ့လဲတနအိခွဲအချိန်မိုးလေဝသကြိုးတို့မှာဖမ်းရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တို့မှာတင်အစ်တင်မှတည်ထူထက်နေပါတယ်။မြန်မာနိုင်ငံပေါ်မှာကတော့ကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးတိမ်တောင်များဖြစ်ထွန်းမှုအကောင်လျက်ရှိပြီးအဆိုပါမိုးတိမ်တောင်များရွေလျားရနေရာတစ်လျှောက်မှာမိုးရွာသွန်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်း၊မိုးထစ်ချုံခြင်း၊မိုးကြိုးပစ်ခြင်း၊လျက်စီးလက်ခြင်းနဲ့မိုးသီးကြွေခြင်းစတဲ့မိုးလေဝသဖြစ်စဉ်များဖြစ်ပေါ်နိုင်ပါတယ်။ကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတင့်အင်းတင့်တင့်မှတည်တူထက်နေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြလေဖျားတူမြေများပုံစံအရမြဝကျွန်းပေါ်နဲ့ရခိုင်ကမ်းဝန်းတန်းတစ်လျှောက်တို့မှာမုတ်တုံလေးအားကောင်းနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အခြေအနေများကိုတင်ပြပါမယ်ရှင်။ဘင်္ဂလားပင်လယ်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်တောင်ပိုင်းတို့မှာမုတ်တုံလေးအားတင်းတင်းရှိနေပြီးဘင်္ဂလားပင်လယ်အရှေ့လယ်ပိုင်းနဲ့အရှေ့မြောက်ပိုင်းတို့မှာမုတ်တုံလေးအားကောင်းနေကကြံဘင်္ဂလားပင်လယ်မှာတင့်အင်းတင့်တင့်မှတည်ထူထက်နေပါတယ်။မြမပင်လယ်ပြင်မှာမြဝကျွန်းမုတ်တမကွေရခိုင်ကမ်းဝန်းတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြက်ရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။ကြံမြမပင်လယ်ပြင်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြင့်မှာမြဝကျွန်းမုတ်တမကွေရခိုင်ကမ်းဝန်းတန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ဘီမှ7ဘီခန့်နဲ့မွန်တင်းသားရီကမ်းဝင်းတဲ့လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေမှ10ပေခန့်ရှိနိုင်ပါတယ်။မနက်ဖြန်မနက်အထိခန့်မှန်းချက်များအနည်းငယ်ကတော့တင်းသားရီတိုင်းဒေသကြီးမှာနေရာကျကျကချင်ပြည်နယ်၊စကိုင်းတိုင်းဒေသကြီး၊ချင်းပြည်နယ်၊ရခိုင်ပြည်နယ်၊မကွေးတိုင်းဒေသကြီး၊မန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ချင်းပြည်နယ်တို့မှာဒေသအလိုက်နဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းရှမ်းပြည်နယ်မြောက်ပိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်။အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်။
ော်နဲ့အနီးတဝိုက်အတွက်မနှက်ဖြတ်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ကြိမ်တစ်ကြိမ်ထိချုံရပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်။ရန်ကုန်မြို့နယ်အနီးတဝိုက်အတွက်မနှက်ဖြတ်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ကြိမ်တစ်ကြိမ်ထိချုံရပါမယ်အမြင့်ဆုံးပူချိန်မှာ30ဒီဂရီဆယ်စီယပ်86ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ25ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတစ်ဝိုက်အတွက်မနက်ဖြန်မနက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းမိုးတစ်ကြိမ်တစ်ကြိမ်ထိချုံရပါမယ်အမြင့်ဆုံးပူချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရန်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရန်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်များအနေနဲ့ကတော့မြန်မာနိုင်ငံမြောက်ပိုင်းဒေသများမှာထိချုံမဲ့အခြေအနေများဖြစ်ပေါ်နိုင်ပါတယ်ထူးခြားမြေကြီးအခြေအနေသတင်းအေယော်ရီမြေကြီးဟာမြေကြီးနားမြို့မှာ2024ခုနှစ်မေလ28ရက်နေ့စနစ်30နာရီချိန်တိုင်းထွာချက်အရရင်းမြို့မှာ988စင်တီမီတာသို့ရောက်ရှိခဲ့က36နာရီတွင်ဆယ်ပေခန့်မြင့်တက်ခဲ့ပါတယ်အေယော်ရီမြေအထက်ပိုင်းမှာမြင့်တက်ခဲ့သောအဆိုပါမြေကြီးများဟာနောက်တရမ9ရက်အတွင်းဗမော်မြို့ရွှေကူမြို့ကတားမြို့တပိတ်ချင်းမြို့မန္တလေးမြို့စကိုင်းမြို့နဲ့မြင်းမူမြို့တို့မှာ6ပေမှ10ပေခန့်နောက်ရှိရမ17ရက်အတွင်းပခုတ်ကူမြို့ညောင်ဦးမြို့ချောင်းမြို့မင်းဘူးမြို့မကွေးမြို့နဲ့အောင်လံမြို့တို့မှာ10ပေမှ10ပေခန့်နောက်17ရက်မှ23ရက်အတွင်းပြည်မြို့စိတ်သာမြို့ဟင်္သာရမြို့နဲ့ဇလွန်မြို့တို့မှာ6ပေမှ9ပေခွဲခန့်လက်ရှိမများအထက်မြင့်တက်လာနိုင်ပါတယ်။ချင်းတွင်းမြေရာခန်းနီမြို့မှာ2024ခုနှစ်မေလ28ရက်နေ့စနစ်30နာရီချိန်တိုက်ထွာချက်အရရင်းမြို့မှာ900စင်တီမီတာသို့ရောက်ရှိခဲ့က36နာရီအတွင်း73ပေခန့်မြင့်တက်ခဲ့ပါတယ်။ချင်းတွင်းမြေအထက်ပိုင်းမှာမြင့်တက်ခဲ့တဲ့အဆိုပါမြေကြီးများဟာနောက်တရမ4ရက်အတွင်းဟုံမလင်းမြို့ဖောင်းပြင်းမြို့နဲ့မော်လိုက်မြို့တို့မှာ10ပေမှ11ပေခန့်နောက်4ရက်မှ6ရက်အတွင်းကလေးဝါမြို့မင်းကင်းမြို့ကဏီမြို့နဲ့မုံရွာမြို့တို့မှာ10ပေမှ10ပေခန့်လက်ရှိအမဲများအထက်မြင့်တက်လာနိုင်ပါတယ်။ဒို့ဖြစ်ပါ၍မြေကျောင်းများအတွင်းသွာလာနေကြတဲ့ရေရင်လေသင်္ဘောများအနေဖြင့်ဂယုပြုတင်ပါကြောင်းနဲ့တဲတောင်ကုန်များမှာစိုက်ပျိုးနေထိုင်ကြသူများအနေဖြင့်လည်းမြေကြီးတိုးလာနိုင်မှုကိုဂရုပြုနေထိုင်သင့်ပါကြောင်းအကြံပြုအပ်ပါတယ်အခုတင်ပြခဲ့တာတော့ဒီကနေ့မွန်းလဲ၂နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗေဒသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင်